ပွဲမှာတော့အမကိုဟိုလာပြီးတော့ကန်းလဲနဲ့အတွက်ပေါင်းပြစ်တာပါမန်းဟွာဂျီတို့နဲ့ကလည်းအမအဲဒီအရင်နေ့ကလည်းခင်နေတာဆိုတော့ဒီပွဲလေးတို့လုံးမဲ့အမတို့အနေနဲ့လည်းပူပေါင်းပါဝင်ပေးပါဆိုပြီးလာပြီးတော့ဖိတ်ခေါ်တာပါအဲ့ဒါကြောင့်မလို့ဒီမှာကန်းနေဝင်ပရိုက်တာအတင်းအနေနဲ့အမတို့ဒါဒီဈေးရောက်ပွဲတော့ဆိုပေမဲ့အမတို့ကတော့မရောက်ပါဘူးလာတဲ့ခလေးတွေကိုပျော်ရှင်စေဖို့ဂိမ်းကစားပြီးတော့စုလေးတွေပေးမယ်လက်ဆောင်လေးပေးမယ်ဆိုတဲ့အနေနဲ့လုပ်ပေးတာပါဈေးရောက်ပွဲဆိုတော့လေအမတို့ဈေးတက်တာရထင်တာပဲဒီလိုမျိုးဒီစန္ဒာရင်ရဲ့အပြင်မှာဒီလိုဈေးရောက်ပွဲတော့လေးလုတ်တဲ့အခါကျတော့တဏျာထဲမှာလည်းအဆုံကြည့်ရမယ်အခုဥမာဆိုလို့ရှိရင်စောင်းလည်းရှိတယ်ကလေးကစားကုန်းလည်းရှိတယ်ဝိစာလည်းရှိတယ်အကောင်လုံးပေါ့တဏျာထဲမှာအများကြီးစုံမယ်ပြီးလို့ရှိလို့ရှိရင်ဈေးလည်းတက်တာကြပါတယ်အဲ့ဒါကြောင့်လာခဲကြပါလို့ဖိတ်ခေါ်ပါတယ်ရှင်ဟုတ်အမတို့ပေါ့နော်ဒီခလေးတွေအပြင်ခလေးတွေစောင်းလျှောက်တာအပြင်အမတို့စေဝကုသမှုခန့်ရဲ့အဲမခံယူနိုင်တဲ့ခလေးတွေကိုလည်းစေကုသပေးတယ်လို့အမအခုစဉ်းစားပပျောက်ရေးဆိုစီမံချက်ကိုအမစတင်ပြီးတော့လှုပ်ဆောင်နေပါတယ်အဲ့လိုမျိုးရည်ရွယ်ချက်ကလည်းဘာကြောင့်လုပ်ရတာလဲဆိုတော့အမတို့ဒီခလေးတွေကိုမိဘတွေကိုကြီးစောင်းလျှောက်နိုင်ဖို့အတွက်နံပါတ်1အဓိကအချက်ရယ်နံပါတ်2ကကျတော့အမျိုးသမီးပေါ့နော်ဒီ single မသားတွေအဓိကတော့အမျိုးသမီးဥဆောင်နေတဲ့အိမ်တော်စုတွေကိုအမကိုကြီးထောက်ပံ့ပေးခြင်းဒါတော့အမဘဝရဲ့အမဘဝနဲ့အမရှင်ပြီးတော့ကိုချင်းစာရဲ့အတွက်ကြောင့်မလို့အမကိုကြီးပေးပစ်တာပါအဲ့လိုမျိုးအဲ့တော့ကြောင့်မလို့အိမ်တော်ဆေးမရှိရဲ့အမျိုးသမီးတွေရင်ဆိုင်နေရတဲ့လောကဏကိုအမကူညီပြေရှင်းပေးခြင်းတဲ့အတွက်ကြောင့်မလို့အမဒီအစီအစဉ်လေးကိုစပြီးတော့လုပ်ပြဖြစ်တာပါဟုတ်အိမ်တော်ဆေးမရှိရဲ့အိမ်အမျိုးသမီးဥဆောင်နေတဲ့အိမ်ဖြစ်ရမယ်အိမ်ဝင်တည်2000အောက်ပဲရှိရမယ်နောက်တစ်ခါကျတော့အမတို့ဒီပေါ့နော်ဟိုလောက်ခမလဲအလောက်လောက်ရှင်တဲ့မိသားစုဖြစ်ရမယ်ဒါမျိုးလေးနေနဲ့အမဟိုကဲ့ညီပြီးတော့အမတို့ကွင်းစစ်มาတယ်အမတို့တွေ့တဲ့နေအောင်မလူပါဘူးတနေရာနှုတ်မယ်ဆိုလို့ရှိရင်အိမ်နောက်စုတစုဒီဟာကိုနှုတ်မယ်ဆိုရင်အမတို့အနည်းဆုံးတစ်လောက်တော့ကြိုတင်ပြင်ဆင်ရပါတယ်ပြင်ဆင်ပြီးတော့ခဏခဏတော့ကြည့်ရတယ်ရက်ွက်လူကြီးတွေပတ်ဝန်းကျင်ရဲ့ပြောစကားတွေနှာထောင်ရက်ွက်လူကြီးတွေစကားတွေနှာထောင်ရတယ်တကယ်ဆင်းရဲချို့တဲ့တာလားနော်တကယ်ဆင်းရဲချို့တဲ့တာလားဘယ်လိုလဲဆိုတော့အမတို့တခြားကွင်းစစ်ပြီးတော့မှလုပ်ခဲ့တာပါဟုတ်နောက်ဆင်းရဲသားဖောက်ဖြောက်ရေးဆိုတဲ့ခေါင်းစဉ်ကိုအမရွေးချယ်ရလဲဆိုတော့အမတို့မြန်မာနိုင်ငံမှာနော်ဟိုချမ်းသာတဲ့လူစုတွေရှိသလိုဆင်းရဲဆင်းရဲတဲ့လူတွေရှိတယ်အစင်းတန်းတစ်ခုအရန်ကွာခြားနေကြတယ်ကွာခြားနေတဲ့အခါမှာဆင်းရဲတဲ့လူတွေဖြတ်တန်းနေရတဲ့ life တွေကိုတချို့တွေကမသိကြဘူးအခုဆိုရင်တန်ငံပရင်ဖြစ်နေတဲ့အခါမှာကျူးကျော်ရက်ွက်တွေကပို့ပြီးတော့ဖြစ်များတယ်ကျူးကျော်တွေမှာဆိုလို့ရှိရင်ထင်အကမရှိကြဘူးအိမ်လေးမလုံးကြဘူးအဲ့ဒီကြောင့်မလို့ခလေးတွေရောအမျိုးသမီးတွေရောနိုင်ကျစော်ကားခံရတယ်အဲ့ဒီကြောင့်မလို့ဒါဆင်းရဲတဲ့လူတွေရဲ့ life ကိုအမကြည့်တဲ့အခါမှာဒါမျိုးလေးတွေ့ရတယ်အခုအမတို့ဒီလိုမျိုးလှူလိုက်ခြင်းအပြင်အမျိုးသမီးအမကအမျိုးသမီးဖြစ်တဲ့အတွက်ကြောင့်အမျိုးသမီးတွေကိုကိုချင်းစားပြီးတော့အိမ်တော်ဆေးမရှိတဲ့အမျိုးသမီး single မသားတွေကိုအမကအကူအညီပေးတာရောက်တယ်နောက်တစ်ခုကကျတော့အသားသမီးရှိတဲ့မိသားစုလို့ဆိုရင်ဒါတဲ့ရမရင်းကိုလည်းကြိုးစင်ကားခွဲရရောက်တယ်။ဘာကြောင့်လဲဆိုတော့အသားသမီးရှိတဲ့မိခင်တွေကအသားသမီးကိုထားပြီးတော့တခြားနေရာမှာအလုပ်သွားလုပ်စရာမလိုတော့ဘူး။အမတို့အရင်နေ့နှုတ်ပေးတာဒီအုံးနဲ့အိမ်နဲ့မကွာဖြစ်တဲ့အတွက်ကြောင့်အသားသမီးကိုလည်းကိုယ်နဲ့ရင်ဝယ်မသားနဲ့မချားအကူအညီဆောက်ရှောက်ပေးလို့ဟိုကူညီဆောက်ရှောက်ပေးနိုင်တဲ့အတွက်ခလေးကိုအနိုင်ကျစွာကခံရမှုအရေးရနေတဲ့ကြိုးစင်ကားခွဲမှုလည်းဖြစ်ပါတယ်။အဲ့လိုရည်ရချက်မျိုးနဲ့အမဒီဟာကိုနှုတ်ပေးဖြစ်တာပါ။ဆေးရသားပပျောက်တဲ့အခါမှာခလေးတွေကပညာရေးလည်းကောင်းကောင်းမွန်မွန်တင်လာနိုင်မယ်။ကောင်းကောင်းမွန်တင်လာနိုင်တဲ့အတွက်ကြောင့်မလို့ပညာဒီတိုးတက်လာတဲ့အတွက်ကြောင့်မလို့အမတို့မြန်မာနိုင်ငံမှာဆိုရင်ပညာတတ်တွေပေါ်များလာမယ်ပညာမတတ်တဲ့ခလေးတွေရောက်ပါသွားတယ်အဲ့တော့ကြောင့်မလို့လမ်းမေးမှာရှိတဲ့ခလေးတွေလည်းအခုလိုမျိုးပေါ့မိဘတွေမှာစပယ်ပန်းရောင်းတာတွေပဲဖြစ်လမ်းမေးမှာရှိနေတဲ့ခလေးတွေပညာမတတ်တဲ့ခလေးတွေဥည်ရောက်ကြသွားမယ်လို့ထင်ပါတယ်အဓိကတော့ငွေကြေးခက်ခဲပေါ့နော်အမလှုပ်ချင်တာတော့အများကြီးပဲအမလှုပ်ချင်တာအများကြီးဖြစ်တဲ့အခါမှာအမမှာပတ်စံမရှိဘူးပတ်စံမရှိတဲ့အခါမှာအမအများကြီးစ조사ရတယ်ချို့လဲအမကလှူတဲ့လူတွေရှိပါတယ်အမေရိကတို့ဘာတို့ကနေဘန်ကောက်တို့မလေးရှားတို့ကနေတခါကြရတယ်တို့တက်နိုင်တဲ့လောက်လေးလှမ်းလှူတာရှိတယ်အမေရိကကလှူတာဟာတွေရှိတယ်အဲ့ဒါဆိုလို့ရှိရင်အမတို့ကဒါလေးနေနဲ့တစင်တစင်တိုးပွားပြီးတော့အမတို့ဟိုပေါ့နော်လှူရတဲ့နေရာတွေလည်းများတယ်အဲ့လိုမျိုးလေးနေအမတို့မနေရုံးကန်ပြီးလှူရပါတယ်ကြီးကြီးမားမားလှူချင်တယ်ဆိုလို့ရှိရင်အမမှာတခါတခါလှူမယ်ဆိုလို့ရှိရင်အမအလှခံရတယ်ပတ်စံကိုအရန်ရှာရတယ်အဲ့လိုမျိုးတွေလုပ်ရတယ်အဲ့ဒီလိုဘောကလည်းကြွချင်ပါပြီအမဘယ်လိုခေါ်မလဲဟိုပြောရမယ်ဆိုလို့ရှိရင်တော့အများကြီးနဲ့ပို့ပြီးတော့ထိထိရရလေးလှူချင်ပါတယ်ဒါပေမဲ့အိုကိုလာပြီးတော့လှူပေးတဲ့အလှရှင်တွေကိုလည်းအများကြီးကျေးဇူးတင်ပါတယ်အဲ့လိုမျိုးလာပြီးတော့လှူပေးတဲ့အလှရှင်တွေကြောင့်လည်းအခုအမအစင်းသားပပျောက်ရေးဆိုတော့စီမံချက်ကိုထပ်ပြီးတော့အမလှုပ်ဖြစ်တာပါချို့တွေကလည်းအမပြောတယ်အမစီးပွားရေးတစ်ခုလှုပ်ဖို့ပေါ့နော်စီးပွားရေးတစ်ခုလှုပ်ဖို့ပရိုက်နာလုပ်ငန်းအတွက်
ဝင်ငွေလဲပတ်အောင်စီးပွားရေးတစ်ခုလုပ်ဖို့အမအောင်ကြံ့ကြံ့ပေးကြတယ်။စီးပွားရေးတစ်ခုလုပ်ဖို့ဆိုရလဲအခုအမသူများတွေကိုအခုလှူသလိုပေါ့ဆင်းရဲသားမပြောက်ရောအမလှူသလိုပေါ့စီးပွားရေးတစ်ခုလုပ်ဖို့ဆိုရလဲအရင်းနှီးလိုတယ်အမတို့အနေနဲ့အရင်းနှီးကြတော့အဲ့ဒီအရင်းနှီးအမမှာမရှိဘူးအမကသာသူများကိုအခုအစင်းသားမပြောက်ရေးဆိုပြီးအမအရင်းနှီးထုတ်ပေးရတဲ့အတွက်အဲ့ကုသိုလ်ကောင်းမှုကံကံရဲ့အကျိုးလိုပဲအမကိုလည်းအရင်းနှီးထုတ်ပေးရသူပေါ်ပါစေလို့အမဆုတောင်းပါဟုတ်ကဲ့အမတို့နဲ့ဆက်သွယ်လို့ရမယ်အဲဆက်သွယ်ရတော့တင်း 092502743224 ရဲ့09400333926ကိုဆက်သွယ်လို့ရပါတယ်